အားလုံးပဲမင်္ဂလာပါရှင်ကိုရဟောက် channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ရဲ့ channel ကနေမိသားစုအတွင်းမှာနေတူနန်ထက်ရှိခဲ့ရင်ဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တနင်္ဂနွေသားသမီးနေ့ရောက်ချစ်သူလင်မယားဖြစ်ကြတယ်ဆိုရင်ချစ်ချင်းမြတ်တာကြီးမားစီပါလိမ့်မယ်တနင်္လာသားသမီးနေ့ရောက်ချစ်သူလင်မယားဖြစ်ကြတယ်ဆိုရင်အောက်စာစီပွားတိုးတက်စီပါလိမ့်မယ်အင်္ဂါသားသမီးနေ့ရောက်ချစ်သူလင်မယားဖြစ်တယ်ဆိုရင်အပူတော့ကများစီတတ်ပါတယ်ဩဒဟုသာသမီးနေရောက်ချစ်သူလူများဖြစ်ကြတယ်ဆိုရင်ရန်စကားတွေများနေရတတ်ပါတယ်။ကြာသာရီသာသမီးနေရောက်ချစ်သူလူများဖြစ်တယ်ဆိုရင်ချမ်းသာကြွယ်ဝစေတတ်ပါတယ်။တောက်ကြသာသမီးနေရောက်ချစ်သူလူများဖြစ်ကြတယ်ဆိုရင်ဘဝရှိရေးစိတ်အေးရသည့်အထည်အဆင်ပြေကြပါလိမ့်မယ်။စနေသာသမီးနေရောက်ချစ်သူလူများဖြစ်ကြတယ်ဆိုရင်စီးပွားပြည့်စုံတတ်ပါတယ်။တမိသားစုထဲမှာတနင်္ဂနွေ၃ဦးထက်ပိုရှိနေတယ်ဆိုရင်စီးလုံးညီညွတ်ချင်းတွေရရှိပြီးမိသားစုပြည့်စုံရပါမယ်။အဲ့ဒီလိုပဲနောက်ထပ်3ယောက်ရှိနေတယ်ဆိုပြီးတောက်ကြသားသမီးပါပါခဲ့ရင်ပုံမူပြီးတော့ကောင်းစီတက်ပြီးပုံတူဟာပါတယ်ဆိုရင်အစိုးညံ့တချို့ပါရှိနေတက်ပြန်ပါတယ်မိသားစုတွေထဲမှာတနင်္လာ3ဦးထက်ပိုရှိနေတယ်ဆိုရင်တစားတစားနဲ့စီးပွားငွေကြေးတွေအဆင်ပြေလာပြီးတော့လုပ်ငန်းတွေလည်းတိုးချဲ့လုပ်ကံခွင့်ရလာပါလိမ့်မယ်အဲ့ဒီလိုနေ့ထပ်3ယောက်ရှိနေပြီးကြာသာရေးသားသမီးပါခဲ့ရင်ပို့ပြီးတော့ကောင်းစီတက်ပြီးတောက်ကြပါပါတယ်ဆိုရင်တော့အစိုးညံ့တချို့ရှိနေတက်ပြန်ပါတယ်မိသားစုထဲမှာအင်္ဂါ3ဦးထက်ပိုရှိနေတယ်ဆိုရင်အမြန်ဆုံးသာလူစုခွဲပါစီးပွားဖြစ်ထွန်းနေဆိုရင်တောင်မှလူတွေခန့်ယံများပါလိမ့်မယ်အဲ့ဒီလိုနောက်ထပ်3ယောက်ရှိနေပြီးစာသာပရိနှစ်သာသမီပါတယ်ဆိုရင်အစိုးညံ့တချို့သက်သာကကောင်းမွန်စေတတ်ပြီးဗုဒ္ဓဟူသာသမီပါခန့်ယံတော့အစိုးညံ့ပူပြီးတော့အများပြားစေတတ်ပါတယ်မိသားစုထဲမှာဗုဒ္ဓဟူ3ဦးထက်ပါရှိနေတယ်ဆိုရင်ပြဿနာများစီပါတယ်အပူနဲ့ဆိုင်တဲ့ကိစ္စတွေများနေရတတ်ပါတယ်အဲ့ဒီလိုနောက်ထပ်3ယောက်ရှိနေပြီးစနေနေ့သာသမီပါခဲ့ရင်အစိုးညံ့တချို့တက်တာပြီးတော့ကောင်းမွန်စေတတ်ပြီးအင်္ဂါသာသမီပါခဲ့တဲ့ဆိုရင်အစိုးညံ့ဖြစ်လာစေတတ်ပါတယ်မိသားစုထဲမှာကြာသာရေး3ဦးထက်ပိုရှိနေတယ်ဆိုရင်စီးပွားရေးငွေရေးကြီးရင်အလုပ်ကန်လူလေသေးမရှိအောင်ပြည့်စုံစွာပိုင်ဆိုင်ပြီးအလူတန်းတွေမှာလည်းစေတန်းချပြုခွင့်ရပါလိမ့်မယ်အဲ့ဒီလိုနောက်ထပ်3ယောက်ရှိနေပြီးတော့အင်္ဂါသာသမီပါခဲ့တဲ့ဆိုရင်ပို့ပြီးတော့ကောင်းစေတတ်ပြီးစနေပါလာတယ်ဆိုရင်တော့အစိုးညံ့တချို့ရှိနေတဲ့ပြန်ပါတယ်မိသားစုထဲမှာတောက်ကြသုံးဦးထက်ပိုရှိနေတယ်ဆိုရင်အေးချမ်းတဲ့မိသားစုအရာရာဆင်ပြေပြီးတော့ကောင်းမွန်ပါလိမ့်မယ်အဲ့ဒီလိုနောက်ထပ်၃ယောက်ရှိနေပြီးတနင်္ဂနွေသားသမီးပါပါခဲ့တယ်ဆိုရင်ပို့ပြီးတော့ကောင်းစီပြီးတနင်္လာပါပါတယ်ဆိုရင်တော့အစိုးညံ့တချို့ရှိနေတဲ့ပြန်ပါတယ်မိသားစုထဲမှာစနေသုံးဦးထက်ပိုရှိနေတယ်ဆိုရင်စီးပွားငွေကြေးဘလောက်ရှာရှာတို့တက်ကြီးဝချမ်းသာဖို့နောက်နေ့ကြံကြတဲ့တပါတယ်အဲ့လိုနောက်ထပ်3ယောက်ရှိနေပြီးဗုဒ္ဓဟူသာသမီးပါခဲ့တယ်ဆိုရင်အစိုးညံတချို့တက်တာကကောင်းမွန်စေတတ်ပြီးကြာသာပရိသတ်သမီးပါတယ်ဆိုရင်တော့အစိုးအညံ့ပူပြီးတော့များစေတတ်ပါတယ်မိသားစုမှာနေ့နဲ့ခုနှစ်နေ့လုံးပြည့်စုံနေဆိုရင်တော့ပရိသာလို့ခေါ်ပါတယ်ကောင်းမျိုးချမ်းသာအဖျားပြားရစေပါတယ်ဟုတ်ကဲ့ပါရှင်အခုတင်ဆက်ပေးတာကတော့မိသားစုအတွင်းမှာနေတူနန်တူရှိခဲ့ရင်ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့တဲ့ပရိသတ်တယောက်ချင်းစတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။